ကျွန်တော်တို့ညီမနိုင်ငံမှာဘလို့သမားကြီးလှုပ်ရှားသူတွေဘလို့ထွက်ခဲ့မလဲဘလို့ရှိမလဲဘလို့မှထွက်မလာနိုင်တော့ကျွန်တော်တို့ကအဲ့တော့ဒီဥပဒေကြီးอ่ะဒါဥပဒေဒီဥပဒေကလည်းရှင်ပွင့်ပွင့်လင်းလင်းပြောရရင်ဗျာဒီဥပဒေကစစ်ဆိုးရလက်ထက်ကရေးဆွဲထားတဲ့ဥပဒေဒါလုပ်ငန်းရှင်တွေရဲ့အလို့ကြောင့်ရေးဆွဲထားတဲ့ဥပဒေအဲ့တော့ဒီဥပဒေထဲမှာကျွန်တော်တို့ကအနှိမ့်ဆုံးပေါ့ဗျာအနှိမ့်ဆုံးဒီထောင်နဲ့6လတနေ့လောက်ဆိုပြီးပါသိင်ဒါဆိုရင်ကိုလှုပ်ရှင်တယ်လည်းနဲ့လေးစားမှုရှိခဲ့ကုန်မှာအခုတော့ဥပဒေမှာကတော့မဖြစ်စလောက်ငွေတန်နဲ့ထောင်တန်ဆိုတာလည်းလုံးဝပါမလာဒီလိုအလှုပ်ရှင်တွေကသူတို့စိတ်ကြိုက်လှုပ်ခွင့်တွေရလာတယ်ဟိုတောင်ဝန်တောင်ဆီနီကိုဆန်အောင်ကြီးကခွင့်ယူတဲ့ကိစ္စလည်းတကယ်ရှိတယ်ဖိနှိပ်မှုလည်းရှိတယ်ပြီးတော့သူတို့လှုပ်ရှင်အလှုပ်ရှင်တောင်ဝန်ဝတရားပေါ့နော်လူမှုဖူလုံရေးတွေဒါသူတို့တုတ်ပြရမှာအဲ့အရာတွေလည်းပြက်ကွက်မှုတွေရှိနေတယ်တကယ်နဲ့နာလို့ဥပဒေအရဆန္ဒထုတ်ဖို့လုပ်နေတဲ့အလို့သမားတွေကမြန်မာနိုင်ငံအနေနဲ့ကြာရှိနေကြပါတယ်ရှိနေကြတယ်ဒီလိုထုတ်တာကိုကျွန်တော်တို့ငြိမ်းချမ်းနေမယ်ဆိုရင်တို့အလို့သမားတွေကဥရအကာအကွယ်ဆောင်ရွက်မှုမရဘူးကြီးပါเนาะအလို့သမားခွဲခြားဆက်ဆံခံနိုင်မှုတွေဖိနှိပ်ခံရမှုတွေခုရဲရှိလဲရှိနေတယ်နောင်လဲရှိနေအောင်ပါအဲ့ဒါပြောရမှာပေါ့เนาะဘာလို့လဲဆိုတော့အလို့ရှင်တွေကကျွန်တော်တို့ဘယ်လိုလုပ်လဲဆိုတော့ဒီကိုတွန်းဝင်းတော်မှဒီလိုလှုပ်ထုတ်လို့ရတယ်ဒီလိုတရားစွဲလို့ရတယ်ဆိုရင်နောက်ထပ်အလို့သမားတွေကိုမင်းတို့ထုတ်ပြလို့ရတယ်ဆိုတဲ့စကားလုံးနေတရုတ်တွေကကျွန်တော်တို့ပြောတယ်ဒါကမဖြစ်သင့်ဘူးဘာလို့လူမျိုးကြားအလို့ရှင်ကကျွန်တော်တို့လူမျိုးကျွန်တော်တို့လူမျိုးတွေကိုဥပဒေရဲ့ချိုးဖောက်ခံနေရကျွန်တော်တို့လူမျိုးကျွန်တော်တို့ရဲ့ဥပဒေအားနည်းမှုကိုခွင့်ကောင်းယူပြီးကျွန်တော်တို့အလို့သမားတွေကျွန်တော်တို့ခေါင်းဆောင်တွေပြောတာမဟုတ်ဘူးအလို့သမားအလို့သမားတွေကိုဆန္ဒပြရတဲ့ပိုင်းဆန္ဒပြရတဲ့နေ့မင်းတို့သွားရင်မင်းတို့အလို့ထုတ်မှာအဲ့လိုတိုင်းတာတွေပြောတာပေါ့နောက်ကြတော့ရှင်သူတို့ခိုင်းစေတဲ့အခါမှာကျွန်တော်တို့ respect မရှိဘူးနော် respect ဆိုတာနိုင်ငံသားသားတယောက်ကကျွန်တော်တို့မြန်မာနိုင်ငံမှာလှုပ်လာလို့ရင်အရှင်းဆုံးပြောမယ်ဆိုရင်လူမျိုးတစ်မျိုးနဲ့တစ်မျိုးကြမှာ respect ရှိရမယ်ဟုတ်တယ်မလားလေးသားမှုရှိရမယ်ဒါကြောင့်မို့ကျွန်တော်တို့လူမျိုးတွေပေါ့လေးသားမှုမရှိဘူးအလို့ရှင်လို့ဖိနှိပ်ချုပ်ချယ်တာမျိုးတွေတချို့နေရာတွေဆိုရင်ဒါဘယ်လိုပြောမလဲအာဏာပြခိုင်းစီရမျိုးတွေရှိတယ်အရင်တော့ဆိုရင်ကျွန်တော်တို့အမေကလေးတွေကိုဒီအရက်တွေပါတွေငှဲ့ခိုင်းတာအတိုင်းတာတွေရှိခဲ့တယ်ဒါတွေကိုကျွန်တော်တို့နောက်ပိုင်းတော့သူပြင်လာခဲ့တယ်အရင်တော့တိုင်းတာတွေတော့ဆိုရင်ကျွန်တော်တို့ဝင်တဲ့မြန်မာလူမျိုးတွေဆိုရင်ချောင်းတဲ့ကိုင်းချောင်းနဲ့ကင်ချောင်းနဲ့ပြတာမျိုးတွေတို့ဟာအများကြီးရှိခဲ့လက်ရှိလည်းရှိတဲ့ဌာနတွေမှာရှိနေတော့မယ်ဆန္ဒပြတဲ့နေရာမှာပါဝင်တဲ့သူတွေလည်းလှုပ်ထုတ်မယ်လို့ချိန်ချောင်းနေတော့မယ်ဒါတွေမဖြစ်သင့်ဘူးဌာနနေရာတဲ့အလုပ်သမားတွေဒါတွေကျွန်တော်တို့အမှန်ကန်ကိုတော့မှဒါဆိုင်ုံထဲမှာကျွန်တော်နှင်းနာမှုတွေဒီဆန္ဒပြတဲ့အတွက်ဒါသူတို့ရှိကိုကလန်ကစံလှုပ်ပြီဆိုတော့သူတို့ပြန်ပြီးတော့အတိုက်ခံလှုပ်တဲ့ဝင်နဲ့ညီမဝင်နဲ့ဆိုလို့ရှိရင်ကိုသူတို့ဘယ်တော့မှနေရာမှာပေးဘူးကျွန်တော်တို့အဲကျွန်တော်တို့ဆိုရင်လည်းအမြဲတမ်းဟိုမှာအဖိကန်ထောက်ခံကျွန်တော်တို့ဆိုရင်လည်းဒါမျက်စိတော်တော်ကြည့်နေတယ်အဲဂျန်နဲ့ဝန်ထမ်းတယောက်အပြည့်လောက်တာနဲ့ကျွန်တော်တို့လောက်တာနဲ့ကိုမတူဘူးဒီလိုကကျွန်တော်တို့ကဒါလှုပ်သမားရေးကိုကျွန်တော်မဖြစ်မနေကျွန်တော်တို့ကလှုပ်ရှင်လုံးလို့ထွက်ပြီးတော့လမ်းမပေါ်မှာအော်နေရမဟုတ်ဘူးကျွန်တော်တို့ညီမဝန်ထမ်းတွေတကယ်ကိုခံစားနေရလို့ဒါ